Nap your coffee a line on na coffee ma freeze dry လုပ်ထားတဲ့တရားခိုင်နှုန်းအရှိသွေးမြင့် RV က coffee series ကိုသာအသုံးပြုထုတ်လုပ်ထားတာကြောင့်အလုံးမရှုပ်ဘဲဘယ်နေရာမဆိုနှက် coffee ကောင်းတစ်ခွက်တောက်လို့ရပြီပေါ့မင်းအတွက်သီးသန့်ဖြောင်းစားထားတဲ့ coffee တစ်ခွက် on na coffee မင်္ဂလာပါရှင်တပတ်အတွင်းကထူကြတဲ့မူကင်းဖြစ်စဉ်တွေကိုတင်ဆက်ပေးနေတဲ့ crime reporter အစီအစဉ်ကနေပြီးကြိုဆိုလိုက်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ပင်းတရားကဓာတ်နဲ့ခုတ်ပြီးလူရက်သွားတဲ့မှုခင်းသတင်းကိုပြောပြပေးမှာပါဒီမှုခင်းကတော့အောက်တိုဘာလ2ရက်နေ့ည9နာရီလောက်မှာဖြစ်ခဲ့တာပါအသက်22နှစ်အရွယ်ကြက်ချံဆောင်လုတ်သားအမျိုးသားဟာရက်ဆောင်မှာရှိတဲ့ကြက်ချံကိုစောင့်ဖို့ပင်းတရားရက်ဆောင်ကားလမ်းအတိုင်းစိုက်ကယ်နဲ့တဦးတည်းသွားတဲ့အချိန်မှာလူရက်ခံခဲ့ရတာပါအသက်22နှစ်အရွယ်ကြက်ချံဆောင်လုတ်သားအမျိုးသားဟာရက်ဆောင်မှာရှိတဲ့ကြက်ချံကိုစောင့်ဖို့အတွက်ပင်းတရားရက်ဆောင်ကားလမ်းအတိုင်းဆိုင်ကယ်နဲ့တဦးတည်းသွားတဲ့အချိန်မှာလူရက်ခံခဲ့ရတာပါဆိုင်ကယ်မောင်းလာချိန်ပင်းတရားမျိုးနဲ့မိုင်းအင်ကျေးရွာရဲ့မြောက်ဖက်တဖာလုံလောက်အကွာအရောက်မှာဆိုင်ကယ်စီးအမျိုးသားနှစ်ဦးကဆိုင်ကယ်ရှိကနေပိတ်ရပြီးလမ်းမေကလေကွင်းထဲကိုချိန်ချောက်ခေါဆောင်သွားခဲ့တာဆိုပြီးပြည်ထောင်ဝင်ကြီးဌာနကသတင်းထုတ်ပြန်ပါတယ်လေကွင်းထဲအရောက်မှာလဲကန်ကြောက်ဓာတ်တွေဓာတ်နဲ့ခုတ်ဓာတ်တွေလုတ်ပြီးတော့ဆိုင်ကယ်နဲ့ဖုံးကိုယူဆောင်သွားကြပါတယ်ဒါကြောင့်လူရက်ခံရတဲ့သူဟာရဲထံကိုတိုင်ချက်ဖွင့်ခဲ့ရမှာအခင်းဖြစ်ပြီးနှစ်ရက်အကြာမှာပဲလူရက်သူနှစ်ဦးကိုဖမ်းမိခဲ့တယ်လို့သိရပါတယ်။ဒီနောက်လူရက်စင်မှာနာကျင်စင်မှုအားပေးကူညီမှုတွေနဲ့အမှုဖွင့်အရေးယူထားပါတယ်။နောက်ထပ်ပြောပြပေးမယ့်မှုကင်းသတင်းကတော့မှုရစေဝါဖမ်းဆီးရမှာပြန်လဲခုခံလို့ပြစ်ခတ်ဖမ်းဆီးခဲ့ရတဲ့သတင်းပဲဖြစ်ပါတယ်။ဒီဖြစ်စဉ်ကတော့လာရှုံမြို့နယ်မှာဖြစ်ပွားခဲ့တာပါ။မှုရစေဝါသတင်းအရမှုရစေဝါတားဆီးနှိမ်နှင်းရေးရဲတပ်ဖွဲ့ဝင်တွေဟာလာရှုံမြို့ကအိမ်တအိမ်ကိုရှာဖွေစစ်ဆေးခဲ့တာပါ။ဒီလိုမျိုးစစ်ဆေးရမှာတော့အင်ရှင်နဲ့အတူအမျိုးသားနှစ်ဦးကိုအကန့်နဲ့မှတွေ့ရှိခဲ့ရပြီးရဲတပ်ဖွဲ့ဝင်တွေကနေအိမ်ကိုရှာဖွေမယ်ဆိုပြီးပြောကြားချိန်မှာဦးဆောင်ဖမ်းဆီးတဲ့ရဲအရာရှိကိုအင်ရှင်ကဓာတ်နဲ့ဝီခုတ်တာဆိုပြီးပြည်ထရေးကဆိုထားပါတယ်။ဒါကြောင့်တတိပေးတဲ့အနေနဲ့တစ်ချက်ပြစ်ခတ်ခဲ့ပေမဲ့လည်းဆက်လက်ပြီးတော့ရံပြုတ်တိုက်ခိုက်ခဲ့တဲ့အပြင်ရဲအရာရှိရဲ့ပြစ်စတိုတနတ်ကိုလူဖို့စ조사လာလို့နောက်ထပ်တစ်ချက်ထပ်ပြစ်ရမှာရှင်ဘက်မှကြီမှန်ပြီးတော့တိတ်ဆုံးသွားကြောင်းသိရပါတယ်။သူရဲ့နေအိမ်မှာတော့ချက်12သိန်းတန်ဖိုးရှိတဲ့ဘိန်းဖြူနဲ့ချက်သိန်း30ကျော်တန်ဖိုးရှိတဲ့စိတ်ကြွဆေးပြားတွေကိုသိမ်းဆည်းရမိခဲ့တယ်လို့လည်းပြည်ထရေးကသတင်းထုတ်ပြန်ပါတယ်။ဒါအပြင်ဖမ်းဆီးရမှာအချို့ဟာပြန်လဲခုခံလို့ရတပ်ဖွဲ့ဝင်တွေအနေနဲ့ထိခိုက်သိကျဒဏ်ရာရမှုတွေရှိနေတယ်ဆိုပြီးလဲဆိုထားပါတယ်။နောက်ဆုံးမှုကင်းတင်းတဲ့ဘုံအနေနဲ့ကတော့ဆိုင်ကယ်ခိုးယူသွားတဲ့သူဓာတ်ကင်ရှမ်းကလို့ပြစ်ခတ်ဖမ်းဆီးခဲ့ရတဲ့တင်းကိုပြောပြပေးမှာပါ။ရင်းမြို့နယ်မှာအောက်တိုဘာ9ရက်ညပိုင်းကဒီမှုကင်းဖြစ်ပွားခဲ့ပါတယ်။ရင်းမြို့နယ်ခေါ်စာမြို့အမှတ်1ကွက်မှာနေထိုင်တဲ့အမျိုးသားဟာသူ့ရဲ့နေအိမ်ခြံဝင်းထဲမှာရပ်ထားတဲ့ဆိုင်ကယ်ကိုခေါ်စာမြို့အမှတ်1ကွက်မှာနေထိုင်တဲ့အမျိုးသားတအုပ်ကခိုးယူမောင်းနှင်သွားတယ်ဆိုပြီးတိုင်ကြားသွားလို့ရဲကသွားရောက်စုံစမ်းခဲ့ပါတယ်။ဒီလိုမျိုးသွားရောက်စုံစမ်းရမှာတော့ဆိုင်ကယ်ခိုးသွားတယ်ဆိုတဲ့အမျိုးသားဟာအဲ့ဒီဆိုင်ကယ်နဲ့အတူလမ်းပေါ်မှာတရှိတချောင်းနဲ့အော်ဟစ်ရှန်းကားနေလို့အသာတကြီးအဖမ်းခံဖို့ဆိုပြီးရဲကသတိပေးခဲ့တာပါ။ဒါပေမဲ့အဖမ်းမခံဘဲဓာတ်နဲ့ပြန်လဲရှံပြုတ်လို့ခြေထောက်ကိုပစ်ခတ်ပြီးတော့ဖမ်းဆီးခဲ့ရကြောင်းရဲစာနေကဆိုထားပါတယ်။ကိုဗစ်ကာလအတွင်းမှာစီကတ်သမတ်ချက်တွေကိုလိုက်နာဖို့ဆောင်ရွက်ရမှာအကြံဖတ်လို့ရတဲ့နဲ့တုံ့ပြန်လာမယ်ဆိုရင်ရာဇဝတ်ကျင့်သုံးဥပဒေတွေနဲ့ဖမ်းဆီးဆောင်ရွက်နိုင်တယ်ဆိုပြီးလဲသတင်းထုတ်ပြန်ထားတာကိုတွေ့ရပါတယ်။တပတ်တာအတွင်းမှာရရှိထားသမျှထူးခြားမှုကင်းဖြစ်စဉ်တွေကိုစူးစီးတင်ဆက်ပေးရပါ Crime Reporter အစီအစဉ်ကတော့အပတ်စဉ်စနေနေ့တိုင်းမှာရှုစားနိုင်ပါတယ်ရှင်။